ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များရှင်ယနေ့မှာတော့တကပလုံးကစိတ်ဝင်စားနေကြတဲ့ UFO ယင်းများနေနဲ့ကျိုးသားတွေကအမှန်တကယ်တကပလုံးကိုစဉ်သက်လို့လာပါပြီလားဒီအကြောင်းအရာတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါရယ်ရှင်ဒီအကြောင်းတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြပါမှာသုတရတ္တအဆောင်နဲ့နှွေးနေတူဖြစ်မှန်တဲ့ထည့်ရမှုကိုရေးစကြောင်းတွေကိုဆင်ဆက်မပြေစူးစီးတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ဆိုတဲ့အနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်။တန်ရာဇုံနဲ့ကအလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြကိုပကံများပြန်လို့အာကာသယဉ်တစည်းဖြစ်နိုင်ကြောင်းကောက်ချက်ချထားတဲ့ဆောင်းပါးတစ်ပုဒ်ကို Facebook ပေါ်မှာမကြာခဏတွေ့ရပါတယ်။ဓမ္မယံကြီးဖျားထဲမှာအဲ့ဒီအာကာသရှင်မြန်ဖောင်ဆက်ကြကြီးရှိနေနိုင်တယ်ဆိုတော့အဲ့ဒီဆောင်းပါးကိုကျွန်တော်လည်းအရင်စိတ်ဝင်စားပါတယ်။အာကာသနဲ့အခြားကမ္ဘာတက်ရှိတွေအကြောင်းကိုလည်းစိတ်ဝင်စားတမိုင်းကိုလည်းစိတ်ဝင်စားတတ်တဲ့ကျွန်တော်အတွက်ဒီဆောင်မားက Facebook ပေါ်ပြန်တက်လာတိုင်းမကြာခဏဖတ်မိလေရှိတဲ့ဆောင်မားဖြစ်ပါတယ်။ဒီအကြောင်းအရာကပကံရာဇဝင်နဲ့လည်းဆက်ဆက်နေတဲ့အတွက်ပူပြီးထူးကြပါလေ။ပကံရာဇဝင်ကဗဇက်ရာဇဝင်အနေနဲ့ရှုပ်ထွေးလာပြီးဒုတ်ထန်ဓာတ်ထန်ညင်းရတယ်လို့ဆိုကြပါလေ။ဒီကြားထဲအခုလိုအာကာသရှင်တွေဖောင်ဆက်ကြတွေပါလာပြီးဆိုတော့ဒုတ်ထန်ဓာတ်ထန်ရုံနဲ့မဟုတ်ပဲတနက်ပါထန်ပြီးညင်းကြရမယ်သဘောရှိပါလေ။ဆောင်မားထဲမှာစူထားတာကပကံမင်းဆက်တီထဲမှာအလောင်းစီသူမင်းကြီးဟာအလွန်ဖုံးလို့ကြီးမားတဲ့မင်းကြီးဖြစ်ကြောင်းသူ့မှာအာကာသရှင်မြတ်ကဲ့သို့အစွမ်းထက်သောဖောင်ဆက်ကြရှိကြောင်းသူ့နေရဆန်သွားတဲ့အချိန်မှာဓမ္မယံကြီးဖျားဌာပနာအတွင်ကိုဖောင်ဆက်ကြကိုထည့်သွင်းနိုင်ကြောင်းအမေရိကန် NASA ကပေါက်ကြားလာတဲ့ဓာတ်ပုံတွေမှာဓမ္မယံကြီးဖျားလည်းပါဝင်ကြောင်းပကံများပြတ်တဲ့အခြားကမ္ဘာတက်ရှိလိလာရေးအဖွဲ့တွေကလည်းဓမ္မယံကြီးဖျားကိုအသေးအံစူးစမ်းလိလာနေကြောင်းစသဖြင့်ရေးသားထားတာတွေ့ရပါတယ်ဒီတော့ပကံရာဇဝင်ကိုပြန်ကြည့်တဲ့အခါမှာအလောင်းစီသူမင်းကြီးရဲ့တမိုင်းချောင်းကလည်းအလွန်စိတ်ဝင်စားစရာကောင်းလာပါလေ။လူသည်နေကြတာကတော့အလောင်းစီသူမင်းကြီးဟာနှက်အဖြစ်ကိုးကွယ်ခံရတဲ့ဘရင်တစ်ပါးဖြစ်ပါလေ။သားတော်ကလကြမင်းခေါ်နရသူမင်းကမျက်နှာတော်ကိုအဝိပဆုနဲ့အုပ်ဖိပြီးတက်ရာကနေနှက်ဖြစ်လာတယ်လို့ဆိုကြပါလေ။တကယ်တော့ဖျားချောင်းကဇီရီများစွာကိုတီထားခဲ့ပြီးသာသနာပြုမင်းဖြစ်တဲ့အလောင်းစီသူမင်းကြီးကိုပြည်သူတွေကနှက်ရွာဆန်သွားတဲ့တိုင်အောင်နှက်အဖြစ်ကိုးကွယ်ခဲ့ကြတာကအထူးဆန်းတော်မဟုတ်ပါဘူး။အလောင်းစီသူမင်းဟာအထက်ကဆောင်းမရှင်ပြောခဲ့တယ်လို့သူ့ရဲ့အဖိုးဖြစ်သူကျန်စစ်သားမင်းကြီးလိုပဲဖုံတကူဩစာကြီးမားခဲ့တယ်ဆိုတာကတော့အမှန်ပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံလေးဖြစ်ကြတဲ့တီဟူအိန္ဒိယတရုတ်ပြည်အပအဝင်နိုင်ငံတော်တော်များများမှသူ့ရဲ့တကူဩစာကြီးမားခဲ့ပြီးခရီးသွားလာလေပတ်တော်မူခဲ့ပါတယ်။အဲ့ဒီလိုသွားလာတဲ့အခါမှာပင်လယ်ကြောင်းခရီးကိုသာအသုံးပြုခဲ့တဲ့အတွက်အလောင်းစီသူမင်းကြီးမှာအလွန်နီးပညာကောင်းမွန်တဲ့ရေကြောင်းသွားလာရေးရှင်တွေရှိလိမ့်မယ်လို့ယူဆယုံကြည်ရပါတယ်။ဒါပေမဲ့လက်ညှိုးညွှန်ရာရေဖြစ်တယ်ဆိုတာတွေကတော့ပုံမြင်ထန်တာရည်သာဖြစ်ပါတယ်။ပြီးတော့အလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြအကြောင်းကိုလည်းပကံခစ်ကြောက်စာတွေမှာရေးထိုးထားတာမတွေ့ရပါဘူး။အလောင်းစီသူမင်းကြီးဟာလက်ညှိုးညွှန်ရာရေးဖြစ်စေပြီးဖောင်ဆက်ကြနဲ့ခီးသွွာလာခဲ့တယ်ဆိုတာတွေကတမိုင်းထောက်ထားမှရှိတဲ့ဗဇက်ရာဇဝင်နေတာဖြစ်ပါတယ်။လက်တွေ့ကြကြတွေးကြည့်မယ်ဆိုရင်တော့အလောင်းစီသူမင်းကြီးဟာရေချောင်းခီးနဲ့နေရဒေသအနှံ့သွာလာခဲ့ပြီးမင်းဘူးတရက်ရွှေဘူမန္တလေးမုံရွာမိုးကုတ်ရက်ဒေသတွေရဲ့ပါဝင်မြန်မာနိုင်ငံအနှံ့ဇေဒီပထိုးကျောင်းကန်တွေကိုတီထားခဲ့ကြောင်းတမိုင်းထောက်ထားတွေမှာတွေ့ရှိရပါတယ်။မိမိတို့မြို့ရွာဒေသအသီးသီးမှာအလောင်းစီသူမင်းကြီးရဲ့ကောင်းမှုတော်ဇေဒီဖျားတွေကိုရာဇဝင်မျိုးမျိုးနဲ့တွေ့မြင်ဖူးမြော်နိုင်မှာပဲဖြစ်ပါလေ။ဒါကြောင့်ပြည်သူတွေကအလောင်းစီသူမင်းကြီးကိုသာသနာပြုမင်းအဖြစ်အကြည်ညိုလွန်ပြီးလက်ညှိုးညွှန်ရာရေးဖြစ်တယ်လို့ကြားမင်းကဆက်တာခဲ့တဲ့ဖောင်တော်ဆက်ကြစတဲ့ပုံမြင်တန်နိုင်တွေကိုတားဆင်မြည်ဆက်ခြေကားပြောဆိုလာခဲ့တာဖြစ်နိုင်ပါလေ။အလောင်းစီသူမင်းကြီးဟာရေချောင်းခီးသွွာလာပြီးနိုင်ငံတော်ရဲ့စေမြောင်းချောင်းကန်တွေကိုပြုပြင်ချက်ထွင်ခဲ့ပါလေ။ရေမရရှိတဲ့စိုက်ပျိုးမြေတွေကိုရေရရှိအောင်ဖန်တီးပြုပြင်ခဲ့ပါလေ။စိုက်ပျိုးနိုင်တဲ့လေယာဉ်မြေတွေဖြစ်ပြောင်းလဲစေခဲ့တဲ့အတွက်လက်ညှိုးညွှန်ရာရေဖြစ်စေသူလို့တင်စားနိုင်သူဖြစ်ပါတယ်။ဒါပြန်အလောင်းစီသူမင်းကြီးလက်ထက်မှာမြမဂီတနဲ့မြမတူရီယာတွေပေါ်ပေါက်ခဲ့ပါတယ်။အလောင်းစီသူဖြတ်ထုံးများဆိုတဲ့ဓမ္မသက်ကျမ်းတစ်ဆောင်ပေါ်ခဲ့ပြီးပြည်တွင်းကုံသွယ်မှုစနစ်တကျဖြစ်စေဖို့ချက်မှတ်မူပဲစတဲ့အလေးချိန်တွေတင်ခွဲစိတ်ပြီးခွက်စတာတွေကိုလည်းတနိုင်ငံလုံးတညီတညွတ်ဖြစ်စေရန်ဆောင်ရွက်ခဲ့တယ်လို့မြမရာဇဝင်တွေမှာရေးသားထားပါတယ်။ထေရဝါဒဗုဒ္ဓသာသနာထွန်းကားဖို့အတွက်ဆန်းဆန်းတမန်ဆောင်ရွက်ခဲ့တဲ့အလောင်းစီသူမင်းကြီးဟာတပ်ပိညူပထိုးတော်ကြီးကိုလည်းတီထားခဲ့တော်မူခဲ့ပါတယ်။အလောင်းစီသူမင်းကြီးဟာတက်ကြွ1112ခုနှစ်ကနေ1168ခုနှစ်အထိနန်းသက်55နှစ်ထိနန်းဆုဆန့်ခဲ့ပါတယ်။တက်တော်85နှစ်အရောက်မှာတော့ပြင်းထန်စွာနာမကျန်းဖြစ်တော်မူခဲ့ပါတယ်။အဲ့ဒီခါတားတော်နရသူကနန်းတော်ဘောကချပြီးရွှေကူကြီးဖျားမှာထားခဲ့ပါတယ်။မင်းကြီးတရိယာတော်မူတဲ့အခါအလိုငါနန်းတော်မဟုတ်ပါလား။ဘယ်ကိုရောက်နေတာလဲလို့မိန့်တော်မူလိုက်ပါတယ်။ကိုလုတော်တွေကလည်းနန်းတော်မဟုတ်ပါဖျားကောင်းမှုတော်ရွှေကူကြီးဖျားမှာတားတော်နရသူရဲ့အစီအစဉ်နဲ့ရောက်ရှိနေပါကြောင်းရှောက်ထားလိုက်တော့မင်းကြီးလည်းကြီးစွာဒေါသထွက်သွားခဲ့ပါတယ်ဒီအကြောင်းကိုဘယံနရသူကြားသိတော့ညာထွင်းချင်းမင်းကြီးစီသွားပြီးခေါင်းနဲ့ဖိတက်ခဲ့တဲ့အတွက်အလောင်းစီသူမင်းကြီးနှိပ်ရဆန်ခဲ့ရပါတယ်အခုအလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြရှိနိုင်တယ်လို့ယူဆနေကြတဲ့ဓမ္မယံကြီးဖျားကိုတော့မြမရာဇဝင်မှာကလကြမင်းလို့နာမည်ဆိုးနဲ့ကြော်ကြားခဲ့တဲ့နရသူမင်းကတီထားခဲ့တာဖြစ်ပါတယ်
Naradu Menga Pagan, Lansi do Mengo, Takemi, to Nanda Yapi, Ari Makamu, Pibio Sibu, Jiswato, Kamu Pulu and Juapi, Damian Yipiago, Tigera Pietelu, Tiavare. Damian Yipia, Biduga, Dinaga, Digniki Engineer, Atenlao, Amakan Simianago, the Debu Mijama Chipare. Payaji, OCO, and Kamu Mugale, Jantujalon Lavare. Struyampos and Chippi, Limianama, Ayongamodi, Shijavare. Greedy, Jessica Bons and the Womu Chipare. Damian Yipia, Leman and Palema, Sinian Palan at her Shibi Mele, a twin Sinian Palan at Kulungo, when Baudigo owned at the Pisu Tavare. Payadi Yama, Naradu Mingura, and Chicha Sissipi, a low down with Poyonia, Pipi Redre, Payan Pidugariha, Sisa Dijan, Luson Yalo, Payati Luma Bina and Gavulu, a Sushiware. Hobare, Damian Yipia, a Bimatan and Gavau. Payama Bigan, Naradu Min Najagare, Digani Ti Dine, Ti Dine Tishini Gavare. ဒါကပကံကျောက်စာနဲ့တမိုင်းကျန်းစာတွေမှာဖော်ပြထားတဲ့အလောင်းစီသူမင်းကြီးအကြောင်းကိုအနှစ်ချုပ်ပြောပြခဲ့တာဖြစ်ပါတယ်။တမယန်ကြီးဖျားမှာအလောင်းစီသူမင်းကြီးရဲ့ဖောင်ဆက်ကြထဲသွင်းခဲ့တယ်ဆိုတဲ့အချက်ရဲ့တာဝန်ယူတည်ဆောက်ခဲ့တဲ့ဘီတုကပယံပညာရှင်တွေကိုနှုတ်ပိတ်တက်ဖြတ်ခဲ့တယ်ဆိုတဲ့အချက်တွေကတော့ဘယ်ကျောက်စာဘယ်ကျန်းစာမှာမှမတွေ့ရပါဘူး။နရဒုမင်းဟာညံပညာနယ
ကိုကြိုးစားရတဲ့ပုံစံမျိုးနဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်တို့ကိုကြိုးစားရမယ့်အကြောင်းကိုပြောပြပေးမယ်ဆိုတာကတော့စိတ်ဝင်စားစရာကောင်းလာပါတယ်။အေလီယန်သီအိုရီတမားတွေကတော့အဖြေရှားခဲ့တဲ့တမိုင်းထန်နိုင်တွေမှာဂျိုသားတွေနဲ့ပတ်သက်နိုင်ခြင်းရှိတယ်ဆိုပြီးမှတ်ချက်ချလေးရှိပါလေ။ ဥပမာအီဂျစ်ကပရမစ်ကြီးကိုဂျိုသားတွေတိစောက်ခဲ့တဲ့အိန္ဒိယကနက်ဖျားတွေရဲ့စစ်ပွဲမှာဂျိုသားနီးပညာအာကာသရှင်တွေနဲ့တိုက်ခိုက်ခဲ့တဲ့စသဖြင့်စိတ်ဝင်စားပွဲသီအိုရီပေါင်းများစွာထုတ်ခဲ့ကြပါတယ်။ဒါပေမဲ့ဒီအကြောင်းအရာတွေကသိပ္ပံနေကြတတ်တည်မထူနိုင်တဲ့ထင်ကြီးတတ်တည်လာဖြစ်ကြပါတယ်။ဒီလိုပြောလို့ကျွန်တော်ကဂျိုသားတွေမရှိဘူး၊သူတို့ရှိတာမယုံဘူးလို့ဆိုလိုတာမဟု
Majakin, Mindu Namwe Shivare. They ban Binachini, Stephen Hogan, Ale, Jodari Shijong, Jonjidalu, the Nijayan, Janorune, Setway Milimelu, Hogan Tokevare. The Chakaba, the Shi Lila, a poor city gale, Diginiti, Jodarigo, Shapu Lila Nijase, Shibare. Tiro, Teka Suere, Dine, Lansi do Minine, Agatajimia, Ponsaja Suragale, Jodati Uri, the Maria, Pinachi, Nebare, Seguimu Tata, Pinamare. ဒါပေမဲ့အုတ်နဲ့အတီးပိတ်ထားတဲ့အခန်းကြီးပါဝင်တဲ့တမယန်ကြီးဖျားပါဝင်ပကံဖျားတွေရဲ့လူရီမတိသေးတဲ့လှုပ်ဝက်ချက်တွေကတော့တမိုင်းပညာရှင်တွေပါဝင်ကျွန်တော်တို့အားလုံးကိုပဟိလီပေါင်းများစွာနဲ့စိတ်ဝင်စားစရာကောင်းလွန်လာပါကြောင်းတင်ဆက်ရင်းဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာ။အနည်းတင်စပီရဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြီးနာဆင်ကြည့်ရှုပေးကြရတဲ့ပရိသတ်တ